ကျမတို့ဟာ rams တွေထဲမှာနေထိုင်သောသူတွေဖြစ်တယ်။နေပယ်တွေထဲမှာနေထိုင်နေပယ်တွေတစ်ခုနဲ့တစ်ခုမတူဖြောင်းမဲ့တဲ့နေပယ်နဲ့မဖြောင်းမဲ့တဲ့လူရဲ့နေပယ်မတူစာလံခန်းကြီးတက်မှာပြောပြသားမတရားသောသူတို့နဲ့မပေါင်းရမတရားသောသူတွေဟာဖြောင်းမဲ့တဲ့လူနဲ့မဆိုင်ဘူးလို့ပြောတယ်တနည်းအားဖြင့်ပြောမယ်ဆိုပါလေနေပယ်တူလားသူတို့တွေမတူတခန်းထဲမှာထိုင်နေတာနော်ဖြောင်းမဲ့တဲ့လူနဲ့မဖြောင်းမဲ့တဲ့လူအတူတူထိုင်နေပေမဲ့သူတို့မတည့်ရတဲ့ဝိညာဉ်ရနေပယ်မတူမဖြောင်းမဲ့တဲ့လူမတည့်ရတဲ့နေပယ်နဲ့ဖြောင်းမဲ့တဲ့သူမတည့်ရတဲ့နေပယ်မတူဝေါဝိညာဉ်ရနေပယ်ကိုခဏလောက်မျက်စိဖွင့်ပြီးကြည့်ရအောင်โอเคဒါကြောင့်ယေရှုကပြောတယ်သင်တို့ဒီလောကမှာနေမယ်ဒီလောကသားမဟုတ်ဘူးတဲ့သင်တို့ကအထက်အရက်သားဖြစ်တယ်ဒါတော့ကျွန်တော်တို့မတည့်ရတဲ့နေပယ်ကအထက်ရက်သားမတည့်ရတဲ့နေပယ်ဖြစ်တယ်โอเคဟုတ်ပြီအထက်ရသမတည့်ရတဲ့အထဲမှာတော့မကျွေဝရတဲ့သူမတည့်ရတဲ့နေရာနဲ့ဆင်းရဲတဲ့သူမတည့်ရတဲ့နေရာရှိတယ်။ဒါကြောင့်မလို့ဆင်းရဲတဲ့သူကအမြဲတမ်းမှာတော့ဘာကြောင့်ဆက်ပြီးတော့ဆင်းရဲလဲဆိုတော့ तू နေနေတဲ့ဝိညာဉ်ကြီးကနေပေဝဆင်းရဲတဲ့နေပေဖြစ်နေတဲ့အတွက်အဲပစ္စံရှိခြင်းမရှိခြင်းကကျွေဝစေတာမဟုတ်သင်ကျွေဝတဲ့နေပေမှာမတည့်ရနေတာလားဆင်းရဲတဲ့နေပေမှာမတည့်ရနေရလားဆိုဆိုင်အကေလို့ကိုဆင်းရဲတဲ့နေပေမှာရှိနေဆိုဖြစ်နေသေးတာအဲဆင်းရဲခြင်းအဲ့ထဲမှာပဲကိုလုံးလေချာလေလိုက်နေပစံရလာလိုက်လာခရလာလိုက်ကုံသွားလိုက်ထီပေါလိုက်ကုံသွားလိုက်သူများပစံလာပေးလိုက်ပြန်ကုံသွားလိုက်အဲ့ဒါဘာလဲဆင်းရဲဒါပေမဲ့ကျွေဝတဲ့နေပေမှာကြာအဲ့လိုမဟုတ်ဘူးသူကပစံရလိုက်ပြန်တိုးပွားလိုက်ပစံရလိုက်ထပ်ပြီးလုပ်ငန်းတွေချဲ့လိုက်ဟုတ်လားမဟုတ်ဘူးလားပြောပစံရှိရလူတွေဘာဖြစ်သွားလဲရတဲ့ဟာကကုံဖို့မဖြစ်ဘူးသူတို့တို့ကထပ်ပြီးလုပ်ငန်းတစ်ခုပြီးလားနောက်တစ်ခုဟာအဲ့တစ်ခါပြီးနောက်တစ်ခုထပ်လာသူတို့ရဲ့ရဟန်းများပစံထပ်တိုးပွားဖို့ပဲဖြစ်နေရဘယ်နှယောက်ရဲ့နေပယ်ကိုသွားခြင်းလဲအာမင်ကျွန်တော်သွားခြင်းမို့ရင်တော့လို့လုံလောက်ယုံမဲမဟုတ်ဘူးပိုရှန်တဲ့အသက်တာတိုးပွားတဲ့ရမ်စဲမှာကျမတို့မတည့်ရဖို့လို့အဲ့တော့ဘာလုပ်ရမလဲကျမတို့က alignment လုပ်ရမယ်နေပေကိုကျမတို့ကနေရာမှန်မှန်ယူတတ်ဖို့လို့ကျမ grace night ကလည်းကျမပြောပါတယ်သင်မြေကစဘာဆိုင်လို့ရတဲ့မြေဖြစ်မှာပဲစဘာအပင်ပေါက်ကျမတို့မတည့်ရနေတဲ့နေပေကဖျားသခင်အလုံးလုံးလာရင်ခံယူလို့ရတဲ့နေပေဖြစ်မှာပဲဖခင်နှုတ်ကပတ်တော်ကြိုင်အပင်ပေါက်နိုင်မှာအဲ့လိုမှမဟုတ်ဘူးဆိုကျမတို့ကဘာလုပ်ရမလဲနေပေပြောင်းရမယ်နေပေပြောင်းနေဆိုတာပါလေနှလုံးသားတွေပြောင်းရမယ်ယုံကြည်ခြင်းတွေပြောင်းရမယ်အာမင်အဲ့တော့စင်းရတဲ့နှလုံးသားကြီးနဲ့ကြွေဝမယ်ဆိုတာကိုသင်ကျမဘလောက်ပဲတရားဟောဖို့ပြောင်းလဲတော့မှာမဟုတ်ဘူးဒါပေမဲ့နှလုံးသားကြွေဝနိုင်တယ်ဒီနေပေမှာသင်ဟာမတည့်ရတဲ့စိုးရယ်ဟာလေလုယာပြန်ဘာဖြစ်လာမလဲဆိုကျွေဝချင်းနဲ့တော့လမ်းလျှောက်တဲ့သူဖြစ်လာ။ Okay ဒါဝိညာဉ်ရေးကနေပယ်ဖြစ်တယ်။ဒါဟာသူတို့ဟာဆိုပါစို့ဒါအပေါ်ဖြစ်နေတဲ့ချမ်းသာတဲ့နေပယ်ဆိုပါစို့နော်။သူတို့ချမ်းသာတဲ့နေပယ်မှာနေထိုင်နေသူတွေဖြစ်တယ်။ Hallelujah ။ချမ်းသာတဲ့နေပယ်မှာနေတဲ့လူတွေအแทကိုကျမကသွားချင်တယ်။ကျမကဒီအောက်ကနေဆိုပါစို့ဆင်းရဲတဲ့နေပယ်မှာကျမကနေ။အဲ့ဒီနေပြီးတော့ကျမကချမ်းသာတဲ့နေပယ်ကိုကျမသွားချင်တယ်ဆိုရင်ကျမကဘာလုပ်ရမလဲဆိုလို့ရှိရင်ကျမယုံကြည်ခြင်းနဲ့ခြေလှမ်းတာအရင်ဆုံးကျမနှလုံးသားပြရမယ်ပြီးကျမမတ်တက်ရတဲ့နေရာကိုကျမပြရကျမမတ်တက်ရတဲ့နေရာဒီနေရာမှာကျမဖျက်ဟုတ်လားဒီနေရာမှာဖျက်ဒါပေမဲ့ကျမအဲ့နေရာကိုရောက်လာအောင်ဘာလုပ်ရမလဲဆိုယုံကြည်ခြင်းနဲ့လာယုံကြည်ခြင်းအမြဲတမ်းသက်တည်ရှိအသက်တည်ကဘာလဲကျမရဲ့ယုံကြည်ခြင်းရဲ့သက်တည်ကကျမကြွေဝတော့သူဖြစ်တယ်ဆိုကျမငါကြွေဝတော့သူဖြစ်တယ်အဲ့တကြောင်ငါပေးကမ်းကျမပေးကျမလူတယောက်ပေးတိုင်းမှာကျမဘောက်ပြနေတယ်ငါကြွေဝတဲ့သူဖြစ်တယ်ငါဆင်းရဲတဲ့အတွေ့ခွန်တဲ့နေရာမှာငါချမ်းသာတယ်ငါကြွေဝအဲ့လိုပေးခြင်းပြဘာဖြစ်လာလဲဟုတ်ပဲနဲ့တို့ကျမဒီအထဲထဲမှာကျမရဲ့နေရာကိုကျမလုပ်ယူနေခြင်းဖြစ်တယ်ဖယားသခင်ကဒီနေရာမှာမတ်တက်ရဖို့သင်ခွင့်ပေးပြီးသားပဲဒါပေမဲ့သင်ယုံကြည်ခြင်းနဲ့လှမ်းလာမှာအဲ့သင်ယုံကြည်ခြင်းဘာပါမလဲတက်သေးပါရမယ်ယုံကြည်အချက်မပါတဲ့ယုံကြည်ခြင်းကအသေးဖြစ်တယ်လို့ပြောတယ်။အသင်သက်တယ်ပါ။အသင်ဟာပေးကမ်းခြင်းနဲ့နှမ်းလာတယ်။အာမင်။
Yupayone satin chilan lanja abhe, lala boy and rundu. So was a Turuga. Say it in every mammy, so I do. Say it, neperema drunni. So ye. Chima akilus, say it in neperema. Chima, twagene so ye. Little leave it. Ah, big and jimmy shibeli. Then Bama, young jimmy shibeli. Bambi Bob was a jung at the Alan County Babe. Sapirunga did I make name? Dabale, Chima, say it in neperema, Chima Sandy. Okay, but then think good then. See it in the garden, Lumia chin. So think going up, Nepe Pian. How can it a poor Pian Labulu? But now Pian Lam lady, I'm a Pian Lava. Natural level, my Benny Delua. Natural pit. Let me borrow a bone on Nepe, my name, Louis Pit. Mara Payam Yemo Doma needed to repeat it. And now you got it all, Omian and Nepe, my name, to pit it. Hallelujah.